တ်စီးကြိုလိုကိုယ်ကလေးကိုနာမည်တက်ပြီးပြီးယောဂနာမည်တက်ပြီးပြီးဆိုရင်ဘယ်လိုကုသကြမလဲဆိုမျိုးစားတက်စီးကြိုကခုနပြောသလိုမျိုးကလေးတွေမှာအဖြစ်များတယ်အင်ဆူလင်ကိုခန္ဓာတွင်းမှာမထုတ်နိုင်လို့ဖြစ်တဲ့အတွက်ကြောင့်မို့လို့အဓိကကအင်ဆူလင်ပဲပြန်ပေးရတာပါအဲ့တော့အင်ဆူလင်ဟာတောက်ဆေးမရှိပါဘူးထိုးဆေးပဲရှိပါတယ်မျိုးစားတက်ဆီးကြိုဖြစ်တဲ့ကလေးဟာနေ့စဉ်နေ့တိုင်းအင်ဆူလင်ကိုထိုးပေးဖို့လိုပါတယ်အင်ဆူလင်ဘယ်လိုမျိုးစားတွေထိုးရမလဲဘယ်အချိန်မှာထိုးရမလဲဆိုတာကိုယ့်ရဲ့ကလေးဆရာဝန်ကသိချစွာညွှန်ကြားပါလိမ့်မယ်မျိုးစားတက်ဆီးကြိုကိုကုတဲ့အချိန်မှာအင်ဆူလင်ထိုးခြင်းဟာအဓိကအစိတ်ပိုင်းနေနဲ့ပါဝင်ပါလေ။အဲ့ဒီအင်ဆူလင်ထိုးခြင်းအပေါင်းဘာအဓိကအရေးကြီးသေးလဲဆိုရင်ဒီကလေးဟာနေ့စဉ်ဘလို့စားတောက်နေထိုင်ရမယ်။သူ့ရဲ့ဆီးကြိုကိုကျသွားလာလည်းမဖြစ်ရအောင်တက်သွားလာလည်းမဖြစ်ရအောင်ဘလို့ထိန်းနေရမလဲဆိုတာလေးကိုဆရာဝန်ကနေ့တိုင်းသင်ကြားပေးပါမယ်။အဓိကကနေ့စဉ်နေ့တိုင်းအင်ဆူလင်ထိုးတဲ့အချိန်မှာနေ့စဉ်နေ့တိုင်းဘလို့နေထိုင်စားတောက်ရမယ်။ကလေးရဲ့နေ့တိုင်းလှုပ်ရှားမှုတွေကိုဘလို့လုံးရမယ်ဆိုတာကျမတို့တွေကအသေးစိတ်ပြန်တင်ပေးတဲ့အတွက်မိဘတွေအနေနဲ့စိတ်ပူစရာမရှိပါဘူးကျမတို့စီမအမျိုးစားတက်စီဂျုံနဲ့လာကုနေတဲ့ကလေးမိဘတွေအားလုံးကအိမ်မှာအောင်အောင်မြင်မြင်ပျော်ပျော်ရွှင်ရွှင်နဲ့အင်ဆူလင်ထိုးပြီးဘဝကိုနေတိုင်းရှင်သန်နေကြတာပါအင်ဆူလင်ထိုးနေပေမဲ့အမျိုးစားတက်စီဂျုံကလေးတွေအတွက်ကျမအဓိကပြောချင်တာဒီကလေးဟာပုံမှန်ကြောင်းတက်နိုင်တယ်ပုံမှန်နေ့စဉ်လှုပ်ရှားမှုနဲ့ပုံမှန်ကလေးတယောက်လိုပဲကြီးထွားရှင်သန်နိုင်တယ်လို့ပြောချင်ပါတယ်CFAM, caring for well-being.